80ကျိုးကြပူပါပန်းတို့၏အစဉ်မြန်မာတို့၏ရိုးရာရင်ကျေးခြင်း12လခွဲပန်းမြ၏နန်းဆိုင်ခွေရာအမေစံဂီတာဦးပြုံးပန်းများပွင့်လန်းပါစေခြုံပဝါပညာထားပါလို့ရိုးရာငတ်နေအသက်ရှိကြောင်းပြည်သူအပေါင်းကဆုတောင်းပါသည်မြန်မာပြည်အတွက်အမေချစ်ခြင်းဟာပိုးဘဝချီတမြင်ချင်းစီပါပဲနှစ်80အရေးပြားဟာပိုးဘဝပါပါလေးဖြစ်စေတော့ကိုယ်မှခြုံလုံစီတော့စိတ်မှတွေးနှွေးစီတော့သာသမီမြေးတွေကိုကိုမွေ့ပေးတဲ့ဘဝလေးခြုံရင်အခန်းချင်းမှအလင်းရောက်ချေအခန်းကျဲသူအမေနဲ့တကွအချင်းကြပြည်သူများအတူလွတ်မြောက်ပါစေချစ်တော်အမေမာပါစေကြပြရေးသူကြည်ဟဲ့ အကောင်မှန်ပြောင်းရန်တောင်းတမများပြန်တမ်းမြိုင်မြိုင်ချီ